ဒီလိုကမ်းခြေတွေမြန်မာနိုင်ငံမှာရှိတာတင်တီးပြီးပြီလားမြန်မာနိုင်ငံဤအလှပဆုံးကမ်းခြေ10ခု 10. Zadeki Island Beach. 9. Niang U Phi Island Beach. 8. Kyun Pila Beach. 7. Tizit Beach. 6. Nabule Beach. 5. Maung Magan Beach. 4. Kantaya Beach. 3. Chong Tha Beach. 2. Ngwe Song Beach. 1. Ngapali Beach. မိတ်ဆွေတို့ဒီကမ်းခြေတွေထဲမှာဘယ်ကမ်းခြေကိုတွားဖို့လဲဘယ်ကမ်းခြေကအလှပဆုံးလဲဆိုတာကို comment မှာရေးခဲ့ပါနော်အားလုံးကိုလေးစားစွာဖြင့်ကျေးဇူးအထူးတင်ရှိပါရခင်ဗျာ